မုံမျိုးရဲ့အချက်ချာကြတဲ့နေရာတွေကိုတော့ကျွန်တော်တို့အားလုံးထိန်းချုပ်ထားပြီးပြီ။အဲမုံမျိုးကိုတော့ရှင်းလေးရတော့အာဆောင်ရွက်ဆဲပါပဲ။နောက်ပြီးမုံဒေတာမှာလည်းလက်ရှိအချိန်ထိကတော့တိုက်ပွဲတွေပြင်းထန်နေပါတယ်ဗျ။တိုက်ပွဲတွေကတော့ဟိုနှစ်ရက်နေ့ညတကောင်ရံမှာစတာပေါ့။သုံးရက်နေ့လို့ပြောလို့ရတာပေါ့ဗျ။အဲ့ဒီကစပြီးတော့ကျွန်တော်တို့ဟိုကျွန်တော်တို့စစ်စင်စီမံချက်နဲ့ကျွန်တော်တိုက်ခိုက်တာဖြစ်ပါတယ်။ခမရ599နဲ့690ကိုလည်းအဲကျွန်တော်တို့ကောင်းကောင်းထိန်းချုပ်ထားနိုင်ပါပြီ။အဲရှင်းလင်းရေးတွေကတော့ဆောင်ရွက်ဆဲပါပဲ။အခုချိန်ထိကတော့တိုက်ပွဲပြင်းထန်နေပါတယ်။အာရန်သူဟိုလေကြောင်းတိုက်ခိုက်မှုကတော့ပြင်းပြင်းထန်ထန်လုပ်နေပါတယ်ဗျ။အာအချိန်နေအသေးစိတ်ပေါ့နော်ကျွန်တော်ဖြစ်စဉ်တွေအားလုံးကိုတော့ကျွန်တော်တို့ IAO နဲ့ကျွန်တော်တို့သက်ဆိုင်ရာဝန်ကြီးဌာနပေါ့နော်ဟိုကာကွယ်ဝန်ကြီးဌာနအနေပြီးတော့တရားဝင်ထုတ်ပြန်ပါမယ်ဗျ။ဟုတ်ကဲ့။အာကျွန်တော်တို့တွေကဒီမဟာမိတ်များနဲ့ကျွန်တော်တို့ညှိနှိုင်းထားချက်အတိုင်းကျွန်တော်စစ်စီရေးတွေကိုစနစ်တကျအကောင့်ထဲပေါ်လာဖြစ်ပါတယ်။အာဒီကိစ္စဆိုတာလည်းနည်းမြေစုံမိုးသိမ့်ပိုက်နိုင်ရေးအတွက်ပါ